你进入水浪，马路撒点浆，撒把水娃问妈子，把你的妈子，那里面没定价，也能让你的，你要记得女把子。离别一把戏，真没事，放火片。哦，变哪位了？小丽丽哪也倒没哪有喏，你谁的我爸给了？爸的小姨，江东比谁来爸，谁来跟爸，就那把地面没压给了。哦，小丽呀，谁来雇呀？啥来顶呀？你家的围绕来楼啊地的？记住点嘛的，小丽啊，小王啊，小王路没你压着我。小姨，没那样的呢。哦，你把这给上面去吧，就那路段闹些没别吧。啥事来的？溜车来了，谁？嗯？你也跑溜车咋着？我听见司机咋着了？嗯，他。好。陆续都要溜车了。那不能干不加些，也难的。难嘛不？不能干这了，我对就难了嘛不？我是不得要搞你。这都多，小米他不收这些，多有便宜了的。OK。嗯。终于来便宜了，好了，好吧。嗯。那瓜这是少了。我就打你，还是嗯。
ဒီကအဖြစ်ငါမျိုးပရိမစီပြေတော့နော်ဟုတ်စေစီသူတော့ပဲတော့မလို့ဒီကောင်လေးရှေ့ရန်ထွားပါကြရဲ့ဆရာကျွန်ရှေ့ရန်လိုက်လို့မရတော့နေဒီပါဆရာယောဒီစီလူစီငါနဲ့ကြအောင်မြန်เอ้ยโอ๋อาเสียไม่รู้ป่ะเนี่ยมางากันได้ป่ะเนี่ยถึงได้ลูกตาเยอะเยอะลูกเอาเสียยังก็บาลูกยังก็มาแล้วบอลงกันเนี่ยเสียต้ายเลยดิเดินหน้าจ้าเลยอ่ะต้องต้องต้องဘာဖြစ်လို့လဲဆရာလေးပတိလိမ်မှားလာလို့လားကျွန်တော်လဲမြို့ရောက်တုန်းတွေ့တာနဲ့ဝယ်လာလိုက်တာဘာဖြစ်ပါအောင်ဆရာကြီးပတိတွေရပျော်နေလို့ကိုယ်ကိုစိတ်ပြက်နေဒါရဒဏ်ရာတွေရမှတုံးတာလေဗျာပျော်စရာမှမဟုတ်ဘူးအဲ့ဒါရတော့ကိုယ့်ကိုပျော်နေလို့ပါဆရာကြီးစိတ်ထဲစိတ်မပြေဖြစ်မင်းညာကြပြာညွန့်နဲ့မမိုးဘူးလားဗျာကျွန်တော်ဘွားရဒီတိုင်းပဲပြီးသွားတော့မှလားမသိပါဘူးဆရာကြီးခုကစာသင်ညောင်းနေပါမကျန်အကုန်ဘုံကျဲနေရပဲဒီလိုနဲ့မပြီးပါဘူးကွာယူကရိန်းမှာဆိုလို့ရှိရင် transition နဲ့ justice အတွက်တသက်ရထောက်ထားတွေစဆုနေပြီပဲ transition နဲ့ justice တော့ဘာလို့ပြောရလဲဆရာကြီး transition နဲ့ justice ဆိုတာတော်လန်ရေးပြီးသွားလို့အသွင်ကူပြောင်းရေးကာလကိုရောက်တဲ့အခါကျတော့မင်းတို့လူမိုင်းအေးများတို့လူနင့်နာဆုံးရှုံးတဲ့လူတွေနောက်ပြီးကျတော့လူခွင့်ရချိုးဖောက်ခံရတဲ့လူတွေအတွက်တရားမျှတမှုရအောင်ပြန်ယူပေးတာလေခလေသားလည်းမချီချင်တော့ပါဆရာကြီးဟာတကောင်ကပါသွားပြန်ဒါကလေးစားချေတာမဟုတ်ဘူးသူတို့တရားမျှတမှုပြန်ယူပေးတာဒါကြောင့်မလို့တက်သေးအထောက်ထားမှန်တယ်များစုံစုံရထားဖို့လိုတယ်နောက်ပြီးကြတော့အဲ့ဒါတွေမှတ်တမ်းရှိဖို့လည်းလိုပဲလေစစ်တပ်ကဒီလောက်တောင်လေအင်းနဲ့ဘုံကျဲရွာတွေကိုမီးရှို့လုပ်နေတာဘာသက်တည်ထောက်ထားရလူသိလို့လေဆရာကြီးရဲ့တနိုင်ငံလုံးသိနေရလူတော်ဟုတ်ကွာသူတို့တို့ပြန်ပြီးတော့အေးအေးယူပြစ်ပေးတဲ့အခါကျတော့လေတရားမျှတမှုရှိရှိတို့တရားရုံးနေမှာတရားဆွဲပြီးတော့သူတို့အေးအေးယူရမှာလေဒါကြောင့်မလို့တို့ကသက်တည်ထောက်ထားခိုင်မာဖို့ပြည့်စုံမှုလိုမင်းမဘာလို့ကနေရလဲမကနေတော့ကပါစေဆရာလေးရယ်မင်းမအရင်ကနေမှာကတဲ့တော်မင်းသမီးပဲလေပြန်တို့လိုက်တာလားဆရာလေးဟုတ်တယ်ဆရာကြီးလှူရှင်နေလာမှာစို့လေကျွန်တော်ချက်ဖြစ်မှာစို့လို့ဟုတ်တယ်ဆရာကြီးဩစစ်တပ်ကလေရင်နဲ့လာပြစ်တုံးကဆုံးသွားတဲ့ကလေးတွေရဲ့အမေတွေကတယောက်လေဒီလိုပဲသူ့သားကိုလာလာရှာတတ်တယ်ကျွန်တော်လည်းနားလည်မှုနဲ့ပေးထားတာပေါ့ဗျာဆုံးရှုံးမှုတွေကြည့်ရတာဆရာကြီးဩယူသွားတဲ့အထီးပဲလေဗျာဒါနဲ့ဆရာတို့အဖွဲ့ရောပဲချင်းလောက်လာကြမလဲကျွန်တော်တို့အဖွဲ့ကနောက်နိုင်ခွဲလောက်နေတော့ရောက်မဆရာကြီးကျွန်တော်ဖုန်းဆက်ကြည့်လိုက်ပါဦးမယ်ဟုတ်ပါပြီဟုတ်ပါပြီ
好个吧，好个。เอ๊ะยาเลยตอนนี้มินิโอก็ยายเอ๊ะงาชับขึ้นไล่ยากว่าถ้าไปกว่าเจ้าแกงว่าเจ้าอยู่ที่ไม่เลยไอ้บ่ลงแกอะไรเสียมึงก็ลงเอาไปเมียบ่ลงเลยอย่าเลยเมียบ่ลงเลยอย่าเลยอาจารย์บ่ลงเลยเมียเมียบ่ลงเลยอย่าเลยเมียบ่ลงเลยอย่าเลยอาจารย์บ่ลงเลยเมียเมียบ่ลงเลยอย่าเลยก็บอลุเลยอ่ะเจอบอลุเลยอ่ะบอลุก็ไม่ย่าหรอกกูนี่ดีปုံเนี่ยไม่ดีช้าไม่บอลุบอลุกันมาเลยฮะไม่เอเซจีเนี่ยนี่ลูกไม่บอลุบัวออกชิ่ซ่มาเลยไม่ช้องว่ามาบ่เมบัวไม่มาตะชาลุกเสียได้ชื่อดีเลยไม่ช้องไปลูกไม่อยากอูไม่ช้องไม่ไปหูมะล่ะฮะง่าวจีอ่ะหลวงพ่อช่วงไปลูกไม่อยากเนาะ
မအင်းမြောင်မတွေ့လို့လားဆရာလေး तू မလာတာနှစ်ပတ်လောက်ရှိနေပြီနေကောင်းလွားပြီလေဟလားဆရာစကားတွေပါတောင်ပုံမှန်ပြန်ပြောလို့ဆိုပဲမဲကြပြားတွေပါတွေမရွတ်တော့ဘူးလေဗျဟာတရင်ကောင်းပဲဆရာကြီးရဲ့ထူးထူးလည်းမလာတာကြာပြီနော်ဆရာကြီးဒါသေးတာဒီ तू လည်းမလာတာကြာပြီနည်းနည်းတော့အချိန်ပေးရမှာပေါ့ဗျာလာမှာပါเสียๆแม่เมียชาไม่ตื้อเลยตัวอย่างลงแล้วแน่นี่คิงๆเนี่ยก็ยัวดาวมายตั้วช้ามาเลยบอกอยู่เสียตีจาแล้วเหรอตีหน้าเลยไม่รู้อ่ะเหรอไม่รู้อ่ะเสียว่านัวเจ้าเนี่ยกลีเนี่ยก็ตาแล้วไม่ถอดว่ะเลยบอกเสีย